နိုင်ငံရိုင်းစစ်မှုထမ်းရမယ့်ကိစ္စကိုအနာဂတ်မှာဆောင်ရွက်ရမယ့်လုပ်ငန်းဖြစ်တပ်မတော်ကာကွယ်ရေးဦးစီးချုပ်ကကြိုတင်အသိပေးထားခြင်းဖြစ်တယ်လို့ဒီဇင်ဘာ30ရနေ့ကနေပြည်ထောင်မှာပြုတ်လောက်ခဲ့တဲ့တပ်မတော်သတင်းစာရှင်းလင်းပွဲမှာပြောပါရဲလက်ရှိမှာပြည်တွင်းလက်နက်ကိပ္ပံခါတွေရှိနေသေးတာကြောင့်အသက်ပြည့်ပြီးတဲ့နိုင်ငံသားတိုင်းစစ်မှုထမ်းရမယ့်ပြည်သူစစ်မှုထမ်းဥပဒေကိုကျင့်သုံးဖို့ကန့်သက်ချက်တွေရှိနေသေးပေမယ့်ညီညာရေးရပြီးရင်တော့ဒီဥပဒေဟာဆောင်ရွက်သင့်တယ်လို့တပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့မှဒုတိယအုပ်ထာဗိုလ်ချုပ်ဇော်မင်းထွန်းကပြောပါရဲ ခုလိုပြောကြရတဲ့အကြောင်းရင်းကတော့နံပါတ်၁ကတော့ပြသမ်းပြီးသားဥပဒေအကြောင်းအရာတွေကပြောကြရင်ဖြစ်တယ်။နံပါတ်၂ကတော့နိုင်ငံသားတိုင်းကနိုင်ငံတော်ကာကွယ်ရေးတာဝန်ထမ်းဆောင်ဖို့ရှိတယ်။နောက်တစ်ခုကတော့ခုဖြစ်ပေါ်နေတဲ့ပြည်တွင်းလက်နက်ကိုင်ပြည်ပခအခြေအနေတွေကြောင့်ဒီစစ်မှုထာဥပဒေဟာတော့ကြင့်သုံးဖို့အတွက်ခုလိုရော့ဆက်မှာတော့ကန့်သက်ချက်တွေရှိပါတယ်။ဒါဉိင္းကြရရှိလာရင်တို့ပြည်တွင်းဉိင္းကြရရှိစေဖို့ေတိုးတက်လာရင်တော့ဒါပြည်သူစစ်မှုထာဥပဒေက ဆောင်ရွက်တဲ့နယ်ဥပဒေတစ်ခုဖြစ်တယ်အဲ့ဒီနေရာမှာတမတော်ကာဝေးဦးစီးချုပ်အနေနဲ့ရည်တွင်းရင်းချာကြီးလုပ်ငန်းစီများတိုးတက်လာလိမ့်မယ်ရရှိလာလိမ့်မလို့ယုံကြည်တယ်။ဒါကြောင့်မလို့အနာဂတ်မှာဆက်လက်လုံဆောင်မယ့်လုပ်ငန်းအဖြစ်ချူတင်ပြုတော့ကြအသိပေးထားခြင်းဖြစ်ပါတယ်။ပြီးခဲ့တဲ့သတင်းပတ်ကဘွဲရအမျိုးသမီးボလောင်တင်တဲ့မှတ်စဉ်ခုနှစ်တင်နှင်းစင်းပွဲမှာတမတော်ကာဝေးဦးစီးချုပ်ဘိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကနိုင်ငံသားတိုင်းဟာစစ်ပညာသင်ကြားဖို့ ਨੇ နိုင်ငံတော်ကာကွယ်ရေးအတွက်စစ်မှုထမ်းမှုတာဝန်ရှိတယ်လို့ပြောကြားခဲ့ပါတယ်နိုင်ငံသားတိုင်းစစ်မှုထမ်းရမယ့်ကိစ္စနဲ့ပတ်သက်လို့နိုင်ငံတော်အေဂျင်တာရအီးနဲ့ဖွံ့ဖြိုးရေးကောင်စီလက်ထက်2010ခုနှစ်ကပြည်သူစစ်မှုထမ်းဥပဒေကိုပြဋ္ဌာန်းထားတာရှိပေမဲ့ဒီမိုကရေစီစနစ်ပြောင်းလဲကျင့်သုံးပြီးနောက်ပိုင်းဒီကိစ္စနဲ့ပတ်သက်လို့တစုံတရာပြဋ္ဌာန်းထားတာမရှိသေးပါဘူးတကောင်းနိုင်ငံရေးလှစ်လာမှုအဖွဲ့ကအမှုဆောင်ဒါရိုက်တာဦးရမျိုးဟင်းကတော့စစ်မှုမထမ်းမနေရစနစ်ကျင့်သုံးမှုဆိုရင်ပြည်ရင်းလနဲ့ဂိုင်ပြည်ပခကာကွယ်ရေးတုံးစီနေ နိုင်ငံကိုချိနှောင်နေမှုတွေဘယ်လောက်ရှိတယ်လဲစတဲ့အချက်အကျက်သုံးချက်ကိုမူတည်စဉ်းစားတင်ပြီးရန်သားဆိုးရနေနေဖျုပ်မျိုးတွတဲ့အိကိစ္စတွေဘယ်လိုလုံးမလဲဆိုတာနဲ့ဘယ်လိုကာဝေးရေးစနစ်နဲ့သွားမလဲဆိုတာတွေကိုအလုံးလွှမ်းခြုံစဉ်းစားရမယ်လို့သုံးသပ်ပါတယ်ကျွန်တော်အမြင်ရဆိုရင်တော့ဟိုကျွန်တော်တို့နိုင်ငံရဲ့ဘတ်ဂျက်အနေထားကျွန်တော်တို့နိုင်ငံရဲ့ဟိုကာကွယ်ရေးအသုံးစရိတ်နဲ့ဒီတခြားသောကဏ္ဍအတတိယအသုံးစရိတ်အနေထားကျွန်တော်တို့နိုင်ငံကအနာဂတ်မှာ ဒါေ우ကျွန်တော်တို့ UTV သွားမလဲဆိုရယ်ရည်ရွယ်ချက်ပေါ့။မှဆိုတော့ဒီဆိုရင်ကျွန်တော်နိုင်ငံမှာအရင်ဒီ 2000s မှာအရင်တည်တာတဲ့အားအနေချက်ကြီးတခုတွေ့ရတဲ့အချိန်မှရှိစနေအားအနေချက်ပဲ။ဟုတ်ကဲ့။ကျွန်တော်တို့ message ရေးဆိုင်နေရတဲ့အခါပေါ့။အဲအဲအဲ့ဟာမျိုးကြီးကျွန်တော်တို့ပြင်ဆင်ရမှရိအနိုင်ရှိနေတဲ့အခြေအနေမျိုးမှာဒီ budget ကို ကျွန်တော်တို့ဘလို့တုံးလဲဆိုရတာကနိုင်ငံရေးသမားတွေရောဒီနိုင်ငံမှာရှိတဲ့နိုင်ငံကောင်းဆောင်တွေရောအများကြီးစဉ်းစားမဲ့အနေထားလို့ရှိတယ်လို့မြင်တယ်။အဲဒါကြောင့်ကျွန်တော်အမြင်ကတော့လက်ရှိအနေထားအရာဆိုတော့နိုင်ငံမှာတစ်ချက်အဥစားပေးပြီးဆောင်ရွက်ရမယ်ဟာရှိနေသေးတယ်လို့ကျွန်တော်တို့မြင်ပါます။တတ်မလို့တရင်မှန်ပြန်ကြားဤဖွဲ့ကတော့မြန်မာနိုင်ငံရဲ့အိနှီးချင်းနိုင်ငံနေနေဒေတာရင်းနိုင်ငံအများစုကစစ်မှုမထမ်းမနေရစနစ်ကိုကျင့်သုံးကြတဲ့အကြောင်းပြောသွားပါရဲ။2030ခုနှစ်ကကြပြဋ္ဌာန်းထားတဲ့ပြည်သူစစ်မှုထမ်းဥပဒေမှာတော့အကျွမ်းရောက်ပြီးသူတွေကိုနှစ်နှစ်စစ်မှုထမ်းမှုနဲ့ นั S 1> <S 1> ่นก็อี้บ่อเชิญนี่ขึ้นยัง9เศษหมู่ท่านหมู่ปยทั้นท่าบาได้ครับญา